အားလုံးပဲမင်္ဂလာပါခင်ဗျာဒီညကျွန်တော်တင်ဆက်ပေးသွားမှာကတော့ထိုင်းနိုင်ငံကတစိတရဲကိုရှာဖွေတဲ့သူတွေရဲ့ပေါ့နော်ကြုံတွေ့ရတဲ့ဒီတိုက်တဲ့ခြားစားစရာဖြစ်ပျက်တွေကိုကျွန်တော်ကဘာသာပြန်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်အဲဒီညစစ်တရဲလိုက်စားမဲ့နေရာကတော့ဒီတရုတ်တင်ညာနဲ့ထိုင်းတင်ညာနဲ့ပုံမှန်သွားပြီးတော့ပေါ့နော်တရဲတွေသွားပြီးတော့စိတ်ခေါ်ပြီးတော့စမ်းသပ်မှာပဲဖြစ်ပါတယ်โอเคအဲတရဲတွေကိုသွားပြီးတော့စိတ်ခေါ်တဲ့အခါမှာဒီတရဲတွေကဘယ်လိုတော့ပြန်ထောက်လန့်မလဲဆိုတာကိုတော့ကျွန်တော်မိတ်ဆွေတွေဒီညာဒီဗီဒီယိုလေးကိုကြည့်လိုက်ပါဦးနော်โอเคအားလုံးစိတ်နေဖြစ်ပြီဆိုရင်တော့ကျွန်တော်တို့ဒီညာစစ်တရဲတွေကိုဒီဘက်စတင်ပြီးတော့ကြည့်လိုက်ရအောင်နော်ကိုသူပြောနေတာကတော့ကျွန်တော်တို့အခုရောက်ရှိနေတဲ့နေရာကတော့တဲ့တရဲရှာဖွေဖို့အတွက်ပေါ့နော်အဲတင်ညာကုန်းကိုရောက်နေတာပဲဖြစ်ပါတယ်တင်ညာကုန်းကတော့တရုတ်တင်ညာကုန်းနဲ့ထိုင်းတင်ညာကုန်းကတော့ဆက်လျက်ရှိနေတယ်ပေါ့နော်အခုကျွန်တော်တို့တင်ညာတရုတ်တင်ညာကုန်းတဲ့ဝင်နေရောက်ရှိနေတာပေါ့နော်ဒီမှာကျွန်တော်တို့စစ်တရဲတွေကိုလိုက်ပြီးတော့ရှာဖွေမယ်တဲ့ပြင်သောသူတို့ဒီနေမီတဲ့ဝင်ပြီဆိုလို့ရှိရင်တော့ဒီတင်ညာကုန်းစောင့်နေပေါ့နော်တရုတ်ဘိုးဘိုးကြီးရဲ့ထိုင်းတင်ညာကုန်းစောင့်နေနတ်ပေါ့နော်ပြောမယ်ဆိုရင်ရိုင်းသားကလီလို့ခေါ်တယ်ရိုင်းသားတကလီအင်းရိုင်းသားတကလီဆိုတော့ဒီနတ်ကိုလည်းပတ်ပြီးတော့ကြောရမယ်တဲ့ဒီဘက်မှာလည်းအမွေးတိုင်းငါးတိုင်းပေါ့နော်အဲဟိုဘက်မှာလည်းအမွေးတိုင်းဖြောင်းတိုင်းငါးတိုင်းငါးတိုင်းစီထွေးပြီးတော့တင်ရန်ကုန်းစောင့်တဲ့နတ်တွေကိုကြောရမယ်ပေါ့နော်ဘာဖြစ်လို့လဲဆိုရင်သူတို့နယ်မြေတွေကိုရောက်လာပြီဆိုလို့ရှိရင်ကြောရတယ်ပေါ့နော်မကြောဘူးဆိုလို့ရှိရင်မားတွေပိုင်းဖြစ်တတ်တယ်ပေါ့ဒါကြောင့်မလို့ကျွန်တော်ကလည်းဒီမှာတရုတ်ဘိုးဘိုးကြီးနဲ့ဟိုဘက်မှာရှိရဲ့ဒီထိုင်းတင်ရန်ကုန်းမှာစောင့်နေပေါ့နော်တင်ရန်ကုန်းစောင့်တက်ကိုလည်းသွားပြီးတော့ကြောက်မယ်တဲ့ရိုင်းသားတာကီလို့ခေါ်ရပါတော့ညီမလိုဆိုလို့ရှိရင်ညီမတင်ညာကိုစောင်းလာဆိုဘဖဲဝါလို့ကိုစံဖဲလို့ပေါ့နော်အဲအဲ့လိုပုံစံမျိုးပေါ့နော်သူတို့မှတင်ညာကိုစောင်းတဲ့လက်တွေရှိတယ်အာတရုတ်စကားပင်နေတယ်ခေါ်ဘက်ကအပွင့်နေတယ်ခေါ်ဘက်ကပင်တယ်ဒီဘက်ကပင်ရပို့ပြီးတော့အပွင့်များနေတယ်ပြောရပါတော့ဟိုဘာချို့အကူတွေဆိုလို့ရှိရင်လက်လက်ဆက်ဆက်ကြီးတွေရှိသေးတယ်ပေါ့နော်ဒီမှာသူပြုတ်ကအာဘွားဒီဘာလဲဘီလက်မြေတွေဆိုရင်အစိုးကြီးတွေပဲရှိသေးတယ်ပေါ့နော်ဘာတင်ညာကိုနဲ့ဝင်လိုက်တာတွေနဲ့ငါတို့ကြက်သိန်းတွေထားလာပြီတဲ့သတိထားအောင်ပြဒါကတော့တရုတ်တင်ညာကုန်းစောင့်နေဘူဘူယူသူလို့ကြောက်ရတာပေါ့နော်ဒီမှာလည်းတောင်းမဲ့ကြောက်ရနေပေါ့နော်သူတို့နေပြည်တော်ဝင်လာပြီဆိုတော့သူတို့ယူတီပြူလာတာပေါ့ဒီမှာအမွေးတိုင်းဖြောင်းတိုင်းငါးတိုင်းဖြင်းပြီးတော့ကြောက်ရမယ်ပြီးလို့ရှိရင်ဟိုဘက်မှာလည်းရိုင်းသားတာကီဆိုတော့အထိုင်းနက်ကိုလည်းသွားပြီးတော့ကြောက်ရမယ်တဲ့အခုသူပြောပြတာကကျွန်တော်နဲ့အခုလာတဲ့ကျွန်တော်ဒီညီလေးอ่ะဆိုရင်ကျွန်တော်တက်ပို့ပြီးတော့တဲ့ဒီကာလာတွေပေါ့နော်စေတရခေါ်တဲ့ဒီအရာတွေကိုသူကကျွမ်းကျင်နေတဲ့။ဘာကျွမ်းကျင်တာလဲတဲ့။ငါကျွမ်းကျင်တာဆိုတာအစ်စ်ကြောင်းမရှိရဲတဲ့ဆိုတော့ဒါဆတာပေါ့နော်သူက။အစ်စ်ကြောင်းမတည်ရဲတဲ့။ကျွန်တော်ရဲ့ဒီ channel မှာတော့ဒါထိုင်းစကားနားမယ်လေညီကိုမောင်မတွေဦးစားပေးပြီးတော့ဘာသာပြန်တင်ဆက်ပေးတာပေါ့နော်။ဒါကြောင့်မလို့ထိုင်းစကားနားလေတဲ့ညီကိုတွေအတွက်ကတော့ကျွန်တော်ဒီ channel link ကိုဝင်း channel link ကိုဒီ comment မှာကျွန်တော် link ချပေးထားမယ်နော်။ဝင်ပြီးတော့ကြည့်လို့ရပါမယ်။ကိုကတော့ဒီတင်ညာကိုအနေထားတိုင်းတာကိုသူရှင်းပြနေတာပေါ့နော်။သူကတော့အင်းဖြူနဲ့ဒီအကူကတော့သူကတော့ဒီနေကန်ဒီကအကြောင်းကိုပြောပြတာပေါ့နော်။ဒီမှာဆိုလို့ရှိရင်အုပ်ခုတွေပေါ့နော်။ဟိုဘက်မှာဆိုအုပ်ခုတွေကိုပြောဒီအလောင်းကိုပြန်ပေါ်ပြီးတော့တင်ညာမှာသွားပြီးတော့သူစင်းတကြနဲ့ကိုတွင်းပြီးတော့ထားထားတာပေါ့နော်။သူပတ်သက်ရှိတဲ့ခါကြတော့သူတို့အစီပြတဲ့ခါကြလို့ရှိရင်အလောင်းတွေလာပေါ်သွားရတယ်တရုတ်တရားပေါ့နော်။ပေါ်ပြီးလို့ရှိရင်သူတို့တခြားတနေရာမှာပေါ့နော်။အားလုံးမြင်တဲ့အတိုင်းပဲလေတစ်ခါတော့အပိုင်းနဲ့သူကစင်းကြလောက်ရတယ်တဲ့။ဒီအုပ်ခုတွေပေါ့နော်။အဲ့လိုမျိုးပြန်လောက်ရတယ်တဲ့။ဒီမှာဆိုလို့ရှိရင်အလောင်းအရေအတွက်က400ကျော်လောက်ရှိတယ်ပေါ့နော်။400ကျော်လောက်မှာကျန်တဲ့ဒီ100ကျော်လောက်က100နီးပါးလောက်ကတော့ဒီမှာပေါ့နော်ဒီပြုတ်ထားတဲ့အစ်စ်တွေတို့သိရတယ်ပေါ့နော်။အရင်မဟောင်းသေးဘူးပေါ့သူပြောချင်တာကတော့ဒီကတော့မိမအုပ်ကူကြီးတဲ့ဟိုဘက်ကယောက်ျားအုပ်ကူကြီးပေါ့နော်။ဒါယောက်ျားနဲ့မိမကိုဒီသိဆုံးတဲ့အုပ်ကူကြီးကိုခွဲထားကြတာ။ကျွမ်းမရေးစာရေးထားတာကမိမအုပ်ကူကြီး။တကန့်တကန့်စီပါတလောင်းစီတလောင်းစီထားထားတာပေါ့နော်။ဒီဘက်တကန့်လောင်းကမိမလေးပဲ။ဟိုဘက်ချမ်းမာတော့ယောက်ျားလေးပေါ့နော်။အဲ့လိုမျိုးခွဲထားတာ။အဲ့မှာဆိုတဲ့အလောင်းတွေမနေဘူးပေါ့နော်။အများကြီးလူဘဝတင်ညာကုန်းနဲ့ရောက်ပြီဆိုရင်တော့ကြက်သိန်းထားတာပဲတော့ကြောက်တာအဲတရုတ်တင်ညာရတာညီမတင်ညာရတဲ့စာရင်နည်းနည်းလေးတော်သေးညီမတင်ညာရကိုကြောက်ပြပါအဲသူကဒီတင်ညာကုန်းအကြောင်းတွေကိုရှင်းပြတာဒီမှာထားတဲ့ပုံစံအဲသူစကားပြောနေရင်နောက်မှအတန်ကြားလိုက်လို့လှည့်ကြည့်လိုက်တယ်နောက်မှလည်းရှင်းတယ်လားကြားလိုက်တယ်လည်းကြည့်လိုက်တယ်
်အဲ့ဒါဒီမှာလည်းအုတ်ဘူးကြီးပဲ့နေပါလားလေဟုတ်တယ်ဒါတွေကတော့ဟိုအုတ်ဘူးတွေမှာရေးထားတဲ့နံပါတ်တွေပေါ့နော်အသက်တွေမဟုတ်ဘူးအုတ်ဘူးတွေနံပါတ်အစင်လိုက်တွေသူတို့မှတ်ပြီးတော့ရေးထားတာတနေ့တော့လေးအစင်လိုက်ပေါ့အဲ့လိုမျိုးရေးထားတာအသက်အသက်မဟုတ်ဘူးလေဒီအုတ်ဘူး400ကျော်တော့အဲ့ဒီမှာရှိရဲပေါ့နော်ထားထားတာလေအဲ့တော့ထိုင်းတင်ညာကောင်းတဲ့တရုတ်တင်ညာကောင်းတဲ့ဆက်နေတာဟိုဘက်ဒီဘက်ဒါလေးဆိုလို့ရှိရင်ပေါ့နော်ဒီမှာအထက်မှာလူသေးတွေရှိရပေါ့နော်ပိတ်ထားတာလေးဆိုလို့ရှိရင်ဒီအရန်နှစ်မကြသေးဘူးပေါ့နော်ပြောချင်တာကအများကြီးပဲနော်တို့ကတော့ဒီတင်ညာရေးကောင်းလာပြီးတော့တရေတွေတော့စိတ်ခေါ်ပါတော့တရေစာကျွေးမယ်ပြီးလို့ရှိရင်တရေတွေကိုတို့စိတ်ဆွတယ်เนาะစိတ်ခေါ်မယ်ဘယ်လိုတရေတွေကတုတ်ပြန်လာမလဲဘယ်လိုခြောက်လိုက်မလဲဆိုတာသိရအောင်အဲဟိုဘက်မှာဆိုလို့ရှိရင်ねဒါဟိုကလောဥစိုက်ထားတဲ့အခီးအကြီးစီရဲ့အဲ့အဲ့ခြံမှာစောင့်နေလို့ပါတင်ညာကောင်းနေနီးလေးတွေเนาะသူကြည့်ရတာမကြောက်တဲ့ပုံစံပဲကြောက်လည်းမကြောက်နိုင်တော့ဘူးနေပါပဲတဲ့ဘာလို့လဲဆိုသူဒီမှာနေတာကြာနေပြီဆိုတော့လေတဲ့ဘယ်လိုပြောလာပါတော့တင်ရကောဟိုဘက်ပြေးဒီနားမှာကလောပင်တွေစိုက်တဲ့ခြံမင်းရှိရဲအမှကလောပင်တွေကိုစောက်တဲ့မူလေးရတဲ့တရေမကြောက်ဘူးလားမသိဘူးတဲ့တင်ရကောနဲ့နီးနေတော့တဲ့အဲ့ဒီအမဲနဲ့သူကပြောတာပေါ့နော်အဲဘက်ကပြန်ပြောတယ်သူကနေတာကြာပြီပဲတဲ့ဘယ်လိုလုပ်ကြောက်တော့မလဲတဲ့ပြောတာအကောင်လေးဟာထွက်ပြေးပါတယ်ဒီနားမှာလည်းငုတ်ထိုင်နေရတဲ့အမျိုးသမီးတယောက်ကိုတဲ့ဒီနားမှာကြွက်လာထောင်တဲ့သူတွေတဲ့မကြခဏတွေ့တယ်သူပြောတယ်တဲ့ဒေသခံတွေပေါ့နော်နာမကျွက်လာတော့တဲ့သူတွေရှိတယ်ကျွက်လာတော့တဲ့သူတွေကဒီတင်ညာကုန်းထဲမှာလည်းအတန်ကြားလို့လူစားကြားလို့သူတို့လာပြီးကြည့်တဲ့ခါကြလို့ရှိရင်လည်းကြောက်ခိုင်းပြီးတော့လည်းအဲ့ဒီအုပ်ကူနာမှာလည်းငုတ်ထိုင်နေတဲ့အမျိုးသမီးကြောင့်ကိုလည်းသူတို့တွေ့ရတယ်တဲ့သူတို့ပြောတယ်အော်ငါတို့ကမချွေးဒီစင်းငေါငနာငနာခိုင်းမျိုးလေသူတို့ဒီမှာသောလိုက်ကြည့်နေရင်ဒီမှာအုပ်ကူအဟောင်းနဲ့အဟောင်းကြီးပေါ်တော့မှာအုပ်ကူပဲ့နေတာကြီးပါတွေ့တယ်ကိုကြီးပွင့်အဲ့ဒီကင်မရာယူလာခဲ့တယ်ဒီဆက်ကိုတစ်ချက်လောက်ကြည့်ကြည့်အောင်လေကျွန်တော်ဘာလေးရှိနေရဆိုတာပေါ့လေအလောင်းရှိနေသလားမရှိဘူးလားသိရအောင်ကင်မရာယူလာခဲ့တယ်ကင်မရာနဲ့ချောင်းကြည့်ခိုင်းတာထည့်ကဲကဲကြည့်စမ်းထည့်ရမယ်လက်ကြီးထွက်လာရင်တော့ပြီးကဲတယ်ပါသူတို့စမ်းသပ်မဲ့နေရာရောက်ပြီပေါ့နော်သူတို့ပြောဒီနေရာမှာစမ်းသပ်မဲ့ဟိုဘက်ကအုတ်ကူဆိုရင်လက်လက်ဆက်ကြည့်ပေါ့နော်ဒီဒီလက်မြေတွေတော့မချောင်သေးဘူးပေါ့သူပြုတ်လာတာဒီဘက်ကအကန့်အာဆိုလို့ရှိရင်ဒါပေါ်သွားပြီတဲ့ပေါ်ပြီးတော့ပေါ့နော်မီးအကျူထားတယ်ပေါ့နော်ဒီအတူအစားတွေကိုမီးချူထားတာတွေ့ရတယ်တဲ့ဒီထဲကအလောင်းကိုပေါ်ပြီးတော့တို့စီမံကျွန်တော်ပြောခဲ့တယ်လို့ပဲတို့နေရာရွှေ့ပြီးတော့ပေါ့နော်စနေနေ့ကျပြန်ပြီးတော့တချူတာပေါ့ဟုတ်ကဲ့တို့တော့တည်နေဒီမှာပေါ့နော်သူဒီလိုအစားအနာတွေအောင်တွေ့နေရသေးတယ်တဲ့ကျွန်တော်ကဒီဘက်ကအုပ်ကူမှာအိတ်မယ်ပေါ့နော်အမွေးနဲ့ပြောင်းလာပြီးတော့အိတ်ပြီးတော့တဲ့ဘယ်လိုထူးဆန်းမှုတွေရှိမလဲဆိုတာကိုကျွန်တော်စမ်းသပ်မယ်ပေါ့နော်ပပက်လဲမှာဆိုတော့အားလုံးဒီနေ့တိုင်းပဲပေါ့နော်ကျွန်တော်အားလုံးလည်းဒီတင်ရကောစောင်းတဲ့စောင်းစောင်းတွေကိုလည်းကျွန်တော်ကတော့ပြပါရေပေါ့နော်ဒီမှာကျွန်တော်ဝင်ပြီးတော့အိတ်ပြီးတော့ရှိရင်ကျွန်တော်စမ်းတက်တယ်ပေါ့နော်ဘယ်လိုအဲခြောက်ခြားစရာတွေဘယ်လိုထူးဆန်းမှုပဲရတယ်တဲ့ကြုံပြရမယ်ဆိုတာကိုလက်တွေ့စမ်းတက်တယ်ပေါ့နော်သူကဒီအလေအားအုပ်ကူမှာဝင်အိတ်မယ်ဒီဘက်သူကဒီဘက်ဘေးရအုပ်ကူဆိုလို့ရှိရင်ပြုတ်ထားတာမကြသေးဘူးတဲ့ဒီမှာပုံကလေးတွေပေါ့နော်အုပ်ကတော့အတိတ်ကြီးပဲရှိသေးတယ်တဲ့အဲတော့သူတို့တရေစာကျွေးမယ်ပေါ့နော်တရေစာကျွေးဖို့တို့ကသူတို့အသိယူလာတာအရက်ရယ်ပြီးတော့ဒီသူလက်ထက်မှာခြင်ထားတဲ့ဒီဘက်ကထုတ်ကားပြီးကြက်သားတော့ပေါ့နော်ကြက်အကောင်လိုက်ရယ်ပြီးလို့ရှိရင်အရက်ရယ်ဟိုကမွေးရပြောင်းလဲထွေးပြီးတော့သူတရေခေါ်ပြီးတော့အစာကျွေးပါပေါ့နော်တရေဟိုတဲ့အစာကျွေးတဲ့ခါမှာလည်းမပြောရခင်ကျွေးတာကိုကောင်းနေတယ်အဲ့ရပလင်းပါလို့စဉ်းစားဖြစ်တယ်တူတဲခေါ်တဲ့ခါတာလေးရွတ်ဆိုနေရပါတော့သူနဲ့တွန့်နေရမှာလေကင်မရာတစ်လုံးထောင်ထားမယ်သူအိတ်တဲ့နေရမှာလေဒါတော့တဲရတာတွေ့ထားတာ7မိနစ်ကြာပြီတော့စာလိုက်ထူတာကဲသူသွားပြီးတော့တရေကိုသွားစိတ်ဆွတာတဲ့ဒါစိတ်ဆွတာပေါ့နော်တရေသာကြွေးထားတာသွားပြီးတော့သောင်းနေနဲ့ကန်ထုတ်ပြတာတရေကိုစိတ်တော်လို့တာပေါ့နော်မချောက်ချောက်လို့တာပေါ့ပြောမယ်ဆို
ဒီညီလေးရတဲ့ဒီအုပ်ကူမှာအိမ်မယ်တဲ့ပြီးလို့ရှိရင်လည်းကျွန်တော်ကဒီအိုးကြီးနဲ့သူ့ကိုမျက်နှာတက်ပြင်မယ်တဲ့ထိုင်းမှာလူသေးသေးဒီသေးတဲ့ခါကြလို့ရှိရင်အမောကပြီးတော့မျက်နှာပေါ်အိုးကြီးပုံးကြီးလောင်းချတာပေါ့နော်ပြမဆိုမျက်နှာတက်တာပေါ့အိုးကြီးနဲ့သူ့လို့ဒါထိုင်းနေလူသေးရဲ့ခါဒီမှာလုတ်တဲ့ဒလိထုံးစံပုံစံတိုင်းသူ့လို့လုတ်တာပေါ့နော်ဒီဘက်အကန့်မှာအိမ်မယ်တဲ့အဝေးတန်းပြောင်းလဲပြေးပြီးတော့စောင့်မယ်တဲ့ပြီးလို့ရှိရင်အမောကတော့အကူကပေါ့နော်ဒီမျက်နှာအိုးကြီးနဲ့တက်ပြင်မယ်ကျွန်တော်ကတော့တရက်ပေါ်တဲ့ကာလာကိုရွတ်ဆိုနေမှာပေါ့နော်အဲထဲမှာအိမ်နေရင်းနဲ့ဘယ်လိုပြောပြလဲကြည့်နေတဲ့သိန်းတော့ပါဘလောက်ဆိုပြီးတော့မျက်နှာပေါ်တက်ပြီးတော့နေမိရင်တော့ပြီးရောမျက်နှာပေါ်အုံရင်လောင်းချာလူသေးတွေမှာလောက်တဲ့ဒလေထုံးစံပေါ့နော်ထိုင်းမှာအဲအုံရင်ကချိုးနေတာပဲတဲ့အုံရင်ကချိုးနေရောတဲ့အဲ့ပြီးတော့စောင့်နေပြီတရေကိုလည်းသူတရေသာကြွေးပြီးသူအစာလေးဝါးတဲ့သောက်တွေနဲ့ကန်ထုတ်ပြတယ်ဘယ်လိုလေးဇက်ကျဲပဲဆိုတော့ကြည့်ရအောင်သူကခလန်းလိုက်ရသွားပြီးတော့စောင့်နေမှာပေါ့နော်သူ့ရဲ့အခြေအနေကိုဒီအဝေးရလက်ကြည့်ဟိုမာလေးသူအိတ်ပြီးတော့စောင့်နေတယ်ပေါ့နော်ကျွန်တော်တို့နေရာပါဒီနားမှာစောင့်မယ်ဒီကင်မရာမန်နဲ့သူနေရာဒီနားမှာလည်းကင်မရာလုံးထောင်ထားတယ်တန်ပြောလာအဲ့ရစေပြေလာတဲ့ဘလိုနေရတဲ့အဆင်ပြေလာတဲ့နှမ်းပြောတာရရတဲ့ကိစ္စမရှိဘူးတဲ့အဆင်ပြေတယ်ပေါ့နော်သူပြန်ပြောတာဒီတန်ဖန်းဆက်နေတရေဆိုတဲ့ဆရဲခေါ်တဲ့ခါတာဟိုတဲ့ဆိုထားပါတဲ့အဲ့နေနေတရေခေါ်တဲ့ခါတာကိုစုခိုင်းထားတာပေါ့နော်ဟိုဝေးရနှမ်းပြောပြောနေတာဟိုတရားပါသူလမ်းပြီးတရေခေါ်တဲ့ကာလာစူနေတဲ့စိတ်ထဲရနေပြီးတော့ကျွန်တော်ရဲ့ဟိုလာရဲ့အဲ့လိုမျိုးစမ်းကြည့်ပြင်ရုပ်သွားပြီးအုပ်ကူရဲ့ဝင်ပြီးတော့အဲ့ကဲဆိုလို့ရှိရင်အကြာချိန်ကမိနစ်20လောက်ရှိပြီနော်အရင်ရှင်းနေလို့ချိုးနေရရင်ကျွန်တော်ဖြတ်ပေးထားတာအဲ့နေရာလေးမိနစ်20ဆိုတော့အဆင်မပြေဘူးလေနော်အဲ့ဘာဖစ်ဖစ်ဖစ်ယာဘာဖစ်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 အဲ့ညီတို့လုံးဝဘာညီတို့ဆက်ဆွဲတယ်ဘာမှမကြည့်ဘူးဘာလို့ဘာလို့ကျေးဇူးတင်ပါတယ်ပို့ပြီးတော့ပြေးတယ်အားလိုက်လိုက်ဒါညာတော့ဘာဒီကလည်း feedback ကလည်းပြေးသွားတယ်ဟိုကလည်းတင်ပြီးတာကျွန်တော်လည်းအဲ့ဒီအဲ့မျိုးဆွဲသွားတယ်ဗျာတဲ့အဲ့လိုမျိုးမပြေခင်တဲ့ဘေးနားမှာပေါ့နော်ဟိုယောက်ျားတန်လို့မိန်းမတန်လို့ပေါ့နော်မသေးခွေဦးတဲ့အတန်ကိုကျွန်တော်ကြားနေလိုက်တယ်အဲ့နေနေတယ်အဲ့ကြံကြပြီးတော့အတန်ပြောက်သွားတဲ့အချိန်မှာခဏလေးအနေနဲ့အချိန်မှာပဲကျွန်တော်အိမ်ဆောင်လာဆွဲတယ်အာပြောရင်တက်ဆွဲပါဘာလို့ဟိုတင်လိုက်ပါဟာမယူလို့ကျစင်းတော့ပြန်ကြည့်လိုက်ကားပါပြီးပါလို့ကားပြောနေတယ်တော့ကဆွဲသွားတယ်တော့ကအိမ်ဆောင်တင်းနေဖြစ်သွားတယ်โอ้ยนี่เว้ยเนาะตลอดติเตยตลอดจี้เหมือนเนาะดูกระโหลงเราป่าวส่องซวยมาแล้วมาจี้ไล่ดูโหมาผิดแต่โหมาไอ้นี่เนี่ยไอ้ษาซวยกันแล้วไอ้ด้วยจုံเปล่านี่ฉิๆเนี่ยนอกตาไปแทบไปแล้วซวยขอว่าเตยตลอดใส่จี้ว่าบ่ยายเนาะโอเคตะโลแลยัง6แต่คาจาตะโลว่าอภเฝอ่ะอจิ้งฉิเนี่ยปี้บีคาแลไอ้โหตั้นบีเนาะกูก็ตะโลเปลี่ยนว่าจ๋าอีกบ่เนาะตะโลเปลี่ยนไปซะแล้วอซิซินนี่ก็แลပြီးသွားပြီပေါ့နော်ဟုတ်ကဲ့ပါကျွန်တော်ဒီညတင်ဆက်ပေးတဲ့စီစဉ်လေးကိုအဆုံးလေးရောက်လိုက်ပါကြည့်ရှုပေးကြရတယ်ကျွန်တော်ရဲ့မင်းဆွေတွေအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်နော်အဲနောက်နေ့များမှလည်းတခြားစိတ်ဝင်စားစရာကောင်းတဲ့ဖြစ်ပျက်လေးတွေလည်းကျွန်တော်တင်ဆက်ပေးပါမယ်ပြီးတော့ကျွန်တော်ကိုယ်တိုင်ရိုက်ကူးတင်ဆက်မဲ့ view လည်းရှိသေးတယ်ပေါ့နော်ဒီတရေသွားရှာမဲ့ view လည်းရှိသေးတယ်အဲ့ဒါလည်းအားပေးကြပါဦးအရင်ဆုံးကျွန်တော်နေခဲ့ပိုင်းသွားပြီးတော့အဲ့ဒီအဆောင်ဝီကိုကျွန်တော်သွားရိုက်ပေးပါမယ်နော်နေထားတိုင်းတာသွားကြည့်မယ်ပြီးတော့ချိန်ညပတ်သွားပြီးတော့ရိုက်ကူးတာကိုလည်းကျွန်တော်ဒီ channel မှာတင်ဆက်ပေးပါမယ်ဖြစ်ပါတယ်တရေမလျှောက်လို့ရှိရင်တရေလျှောက်တဲ့ကာလာ
ရုပ်ဆိုပြီးတော့တရေခေါ်ပြီးတော့ရိုက်ပေါ့နော်။ Okay အားလုံးပဲကျေးဇူးပေးပြီးတော့ကျေးဇူးအားပေးတဲ့တယောက်စီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ။ကောင်းမွန်ကြလေးဖြစ်ပါလေခင်ဗျာ။